စတမအကျင့်ရောက်တော်ဖျားလေးအောင်စီအမတ်တရစပီစုချင်းမြင့်ပွဲအခမ်းအနားကိုဖေဖော်ဝါရီလ28ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့ရွှေကုန်းတိုင်းရှိတော်ဝင်နှင်းစီဥယျာဉ်မှာကျင်းပခဲ့ပါဗျာ။တော်ဖျားလေးစပီစုချင်းမြင့်ပွဲအခမ်းအနားမှာကျွန်တော်တို့တော်ဖျားအတွက်ဘုံမြို့ပူဇော်တဲ့ကြာလေးမှာပြတ်ပေါ်တော့ပုဂ္ဂပူဇော်တဲ့အခမ်းအနားကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်သဘာပတိအဖွဲ့ဝင်ဦးဝင်းတင်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာရှင်ဦးအောင်အပါဝင်စာရေးဆရာတွေ၊ကြပြဆရာတွေနဲ့စာပေဝါနာရှင်တွေအပြင်ပရိသတ်900ကျော်တက်ရောက်ခဲ့ပါဗျာ။ Now season 6နဲ့ကျွန်တော်တို့ဘုရားလို့ကိုပြုတဲ့ကြပြရုပ်စုဖြစ်ပါခင်ဗျာ။ကျွန်တော်ဘုရားလို့ကိုပြုတဲ့ကြပြရုပ်စုနဲ့ကြပြဆရာတက်တို့မြင့်ခန့်ဖြစ်ပါပါခင်ဗျာ။နိုင်ငံရေးစပေးစုအဖြစ်လေဒီဦးအောင်မောင်ရဲ့နှစ်ပေါင်း50ကျော်သောအခါစာအုပ်၊ကြပြပေါင်းချုပ်စုအဖြစ်မောင်အောင်ပွင့်ရဲ့ငင်းငယ်ရင်းညစာစာအုပ်၊ဝတ္ထုတို့စုအဖြစ်ညီပုလေးရဲ့တတရားမျိုးတော်သားရဲ့အလွန်စာအုပ်တို့ကစုရရှိခဲ့ပြီးစာပေးစုတစုကိုကျပ်ဝင်နှစ်သိန်းစီချိမြင့်ပေးအပ်ခဲ့ပါတယ်အဲဒီနောက်ဆူရရှိသူတွေကကျေးဇူးတင်စကားနဲ့အတူတော်ဖျားလေးအတွက်အမှတ်တရကြပြတဲ့ပုဂ္ဂိုလ်ရွတ်ဆိုပြီးတော်ဖျားလေးရဲ့သမီးဖြစ်သူဒေါ်ဒေဝီတန်းစင်ကကျေးဇူးတင်အမှားစကားပြောကြားကအခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်။စစ်တီရွေးဝဲပါတဲ့မြစ်အင်းဟာတန်းလေးရစ်တီတန်းလေးရတွေသူ့ဘဝနှုတ်လေးကိုတိုက်ပွဲကျင်းကျင်းလူတွေမရမကအဆွေးပေါ်သွားခဲ့လူတွေဒီတော့သူဟာအနန္တဒုရိယအမကြီးနဲ့မျက်ကြည်လင်္ကာကိုလည်းလုံးသွင်းခဲ့တော်ဖျားလေးဟာသမိုင်းနဲ့ပတ်သက်တဲ့စာအုပ်တွေဖြစ်တဲ့တည်သူချစ်တဲ့မျိုးဆက်သစ်လန်ဒန်ရောက်ပဒမြားငမောက်ယေဒနာပုံမယေဒနာဂီရီတို့အစရှိတဲ့စာအုပ်တွေကိုရေးသားခဲ့တဲ့သူတစ်ယောက်ဖြစ်လို့တီဘောမင်းနဲ့စုဖျားလက်တို့ကမွေးဖွားခဲ့တဲ့သမီးတော်လေးပါအနက်စတုဒ္ဒမြောက်သမီးတော်ရဲ့စတုဒ္ဒမြောက်သားတော်တူလည်းဖြစ်ပါတယ်ခင်ဗျာ20ရာသမ္မတအကျင့်ရောက်တော်ဖျားလေးစာရေးစုချင်းမြေခန္ဓာဟော